ရှင်မမကျွန်မအခုအိမ်ပြန်ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်မအိမ်ပြန်ရမှာနည်းနည်းတော့ကြောက်နေမိရဲ့ရှင်ဘာလို့လဲဆိုတော့ကျွန်မကိုကျွန်မပြန်မေးချင်တာကရန်ကုန်မြို့ရဲ့ area ချိုးက main ကလေးတွေအတွက်လုံခြုံမှုတွေဖြစ်နေပြီလားဒီကိစ္စနဲ့ပတ်သက်ပြီးသိချင်တယ်ဆိုရင်တော့ကျွန်မနဲ့တူကျွန်မရဲ့အိမ်ပြန်ခရီးကိုလိုက်ခဲ့ကြည့်ပါနော်ရန်ကုန်မြို့ရဲ့လမ်းတွေမှာတယောက်တည်းလမ်းလျှောက်နေကြောက်နေမိပါတယ်အကျိုးနေရာတွေမှာလူတွေများကြီးရှိနေပေမဲ့လူစိမ်းနေကြပါပဲအကျိုးနေရာတွေဟာတိတ်ဆိတ်နေသလိုကျမတယောက်တည်းဖြစ်နေရလို့လည်းခံစားရမိတယ်အကျိုးနေရာတွေကတော့လမ်းလျှောက်ရင်းမှောင်နေသလိုလမ်းမီးတွေကလည်းလင်းအောင်မရှိပါဘူးခါတည်းကကျမနောက်ကိုလူတယောက်လိုက်လာနေသလိုခံစားရတယ်အဲ့ဒီချိန်တော့ကျမအတွက်ကပတ်ဝန်းကျင်တစ်ခုလုံးကအန္တရာယ်ရှိနေသလိုပါပဲကဲကျမကတော့ကျမရဲ့အိမ်ပြန်ခီးကိုစိုးရင်ပူပန်မှုတွေစိတ်နှောက်ယှက်ဖြစ်မှုတွေနဲ့အိမ်ပြန်လာပါပြီကျမတို့ရဲ့အခြားမျိုးသမီးရောဘလောက်များစိတ်မလုံခြုံမှုတွေစိုးရင်ပူပန်မှုတွေနဲ့အိမ်ကိုပြန်ဘလို့ဖြတ်တန်းခဲ့ရမလဲဆိုတော့တော့မနေ့ကမှကျမမေးမြန်းပေးသွားမှာပဲဖြစ်ပါတယ်ကျမအမျိုးသမီးတွေကိုလိုင်းမေးကြည့်ပေမဲ့လည်းသူတို့ရဲ့အတွေ့အကြုံတွေကိုပြန်ပြောပြဖို့ကြောက်နေကြရဲ့ရှင်အခုတော့သူတို့ရဲ့အတွေ့အကြုံတွေကိုပြန်ပြောပြရတဲ့အမျိုးသမီး၃ယောက်ကိုတွေ့ပါပြီကျမအိမ်ပြန်ခီးကစုံလုံမှုရှိလားမရှိလားမရှိနိုင်ရောဘာကြောင့်လဲမမှုရှိလို့ဖြစ်နေအိမ်ပြန်ခီးရတော့လေလုံခြုံမှုမရှိဘူးဆိုတော့ထင်နေပါတော့ဘာဖြစ်လို့လဲဆိုတော့ဟိုဟိုပါလေကျမအနေနဲ့ပါတော့ညဘက်ဆိုလို့ရှိရင်ပြန်ရင်ဆန်နောက်ကြတယ်အာညဆိုလို့ရှိရင်10နာရီ10နာရီခွဲလောက်မပြန်ရတယ်ပါတော့ပြန်တဲ့အခါမှာလည်းလမ်းမှာလည်းအာလမ်းမှာလည်းဆိုလို့ရှိရင်အတောင်းဟုတ်ပေမဲ့ဒီလမ်းထဲမှာဖြစ်ပြန်တဲ့အခါမျိုးမှာပါတော့မီးမှောင်တာနောက်ပြီးတော့အာလမ်းမီးမရှိရာတွေရှိတယ်ပါတော့အဲ့အတွက်ကြောင့်မလို့ဟိုလုံခြုံမှုမရှိဘူးလို့ထင်နေပါတော့နောက်ပြီးတော့အိမ်ကလည်းလာမကြုံဟန်လေးသိရမလားအဲ့လိုဆိုတော့ကိုယ့်ကိုတယောက်တည်းပြန်ရတယ်ပေါ့နော် main ကလေးတယောက်နေနဲ့တယောက်တည်းပြန်ရတဲ့အခါမှာလုံခြုံမှုမရှိဘူးပေါ့အားလုံးကတော့ဗောအဲဒီဒိုင်းနာပေါ်မှာကို့ဘေးနားမှာရှိတဲ့အမျိုးသားတယောက်ကအဲ့လိုမျိုးပေါ့ပေါင်းကိုလာကင်တယ်အဲ့လိုကိုလည်းအဲ့လိုမျိုးဒေါ်သားထွက်တော့အဲ့လိုမျိုးထောင်းနဲ့အဲ့လိုမျိုးတံတောင်နဲ့တွတ်ပြီးတော့တခြားလူတွေလည်းအသိပေးလိုက်တာပေါ့နော်အဲ့လိုမျိုးကြုံမှုတယ်မမရှိဘူးအခုနောက်ပိုင်းကတည့်ရတိုင်းကားရီယာတွေချက်တဲ့အခါကျတော့လေလူတွေကလည်းကားဟွာဖြစ်တယ်ပြီးတော့အဲ့လိုမျိုးကားပေါ်မှာဆိုလို့ရှိရင်လက်အိုမယောက်ျားလေးတွေကဘယ်လိုဖြစ်အနည်းကတော့ main ကလေးတွေကားတက်ဆိုရင်အဲ့လိုမျိုးခေါ်ဖြစ်တာလို့ရှိတာပေါ့အနည်းငယ်များပေါ့နော်ကျွန်တော်တို့လည်းကြုံခဲ့ရတယ်အဲ့လိုမျိုးလက်ကိုကင်ခံရတယ်လက်ကင်ခံလို့နောက်ကိုတိုးတယ်တိုးတော့ခြေထောက်ကိုလာတော့ပဲအဲ့ဒါနဲ့ကျွန်တော်ထင်းနဲ့ကောက်ရလိုက်တော့မှကားပေါ်ဆင်းသွားတယ်ပေါ့နော်ဟုတ်တယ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 ်သူတို့ရဲ့အကြောင်းတွေကိုကြားပြီးတဲ့အချိန်မှာတော့အမျိုးသမီးတွေကိုကာဝယ်နိုင်မှုလိုအပ်မဲ့အရာတွေကိုပြောပြပေးနိုင်မဲ့မတ်သက်တအောင်စီကိုဖုန်းဆက်ခဲ့ပါတယ်အဲ့လိုပဲအိမ်ပြန်ချိန်နောက်ကျတဲ့ခါမျိုးမှာပေါ့နော်အခက်အခဲတွေကြုံရတဲ့ဒီအမျိုးသမီးတွေရဲ့လုံခြုံမှုပေါ့ကအဲ့ဒါလေးနဲ့ပတ်သက်ပြီးတော့နည်းနည်းအင်တာဗျူးလေးမေးချင်လို့ပါ။ဟောမြန်မာနိုင်ငံမှာလည်းပဲအမျိုးသမီးတွေကိုကာကွယ်ထားတဲ့ဥပဒေတွေရှိပါတယ်ညီမလေးရဲ့။နှုတ်ဖြင့်လန်းဆတယ်မိန်းကလေးတွေကိုဒါလည်းပဲလိမ်ပိုင်းဆိုင်ရာစော်ကားမှုပဲပေါ့။အဲ့လိုမျိုးဖြစ်ပြီးဆိုလို့ရှိရင်ဥပဒေပုံမှန်2 6လေးအရာပေါ့နော်။ထောင်ဒဏ်3လငွေဒဏ်အထိတရားဆွဲဆိုလို့ရပါတယ်။နောက်တစ်ချက်ကကြတော့ဒီကာယင်ကြီးပျက်စီးအောင်ပေါ့နော်။ဟိုလုဆောင်လာပြီးဆိုလို့ရှိရင်တော့ဥပဒေပုံမှန်3 5လေးအရာထောင်ဒဏ်2နှစ်နဲ့ငွေဒဏ်2ဒဏ်2ရလုံးကိုကြောက်ခံတဲ့ဒီအမျိုးသမီးတွေကိုကာကွယ်ပေးထားတဲ့ဥပဒေတွေရှိပါတယ်အဲ့ဒါတွေကိုလည်းဒီအမျိုးသမီးဒုကနေပြီးတော့ဒီဥပဒေတွေရှိတယ်ရှိတဲ့အတွက်ကိုယ့်ကိုကာကွယ်ထားတဲ့ဥပဒေဘယ်ပုံမှားတွေဘယ်ပုံမှားတွေကာကွယ်ထားရဆိုတာကိုတော့သိထားသင့်တယ်လို့အမအနေနဲ့မြင်တယ်အမထင်တာကတော့ကျမရဲ့အိမ်ပြန်ခီးကမလုံခြုံမှုတွေအန္တရာယ်နဲ့ပြည့်နေတယ်လို့ထင်မိပါတယ်ဒါပေမဲ့ဒီထက်ပိုပြီးရေးကြည့်တာမိန်းကလေးတွေကိုလေးစားမှုမရှိရပါပဲမိန်းကလေးတွေပေါ်လေးစားမှုကိမ့်မဲ့နေရအစကတည်းကမဖြစ်တင်ပါဘူးတင်ဆိုရင်ရောဘယ်လိုထင်ပါလဲတင်မှာတူညီရဲ့အတွေ့အကြုံတွေရှိခဲ့မယ်ဆိုရင်ကျမတို့နဲ့အတူ Facebook ပေါ်မှာ share ကြဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ဒီကြားရတဲ့ပတ်သက်ပြီးကျမတို့အတူတူဆွေးနွေးလိုက်ကြရအောင်